ลาชูมีบอกว่าปีดูเลยแต่จะจ้างเนี่ยสนามแม่เป็นเนี่ยจ้างเราก็ด้วยมีเนี่ยว่าเลยแม่เป็นแม่ปีดูเลยก็จะมาเองเนี่ยยี่สองเอ็ดปีเนี่ยเราก็เลยด้วยว่าเลยเดี๋ยวเช่นสิ่งแม่ก็ยี่จีว่าเลยลูกลาชูมีก็แม่เป็นแก่ปีเนี่ยปีดูเดียวก็เบี้ยว่าเลยแม่เป็นแม่ตัวสาวที่ทารกเบี้ยวแล้วก็น้องเบี้ยวไม่กลัวกูเลยมีอาวุธลูกจ้าเลยทันจ้าเลยเออสาวที่เป็นสาวที่เป็นเลยปีเราไปสูบอยู่อารมณ์อยู่มีอาอีกตั
လို့ခံစားရတယ်တယောက်ဆိုတယောက်ပေါ့နော်အဲ့လိုမျိုးတော့ခံစားရတယ်လာရှုံမြို့နယ်အတွင်းမှာဆန္ဒမဲပေးခွင့်ရှိသူ2,000-3,000ကျော်ရှိပါတယ်အဆိုပါမဲပေးခွင့်ရှိသူတွေထဲမှာပထမဦးဆုံးအကြိမ်မဲပေးခွင့်ရတဲ့18နှစ်ပြည့်ပြီးလူငယ်2,000-2,000ကျော်ရှိပါတယ်ကိုစိတ်ကြိုက်လွတ်လွတ်လပ်လပ်ဆန္ဒမဲပေးခဲ့ရလို့ပြောပါတယ်လို့ရက်ွက်ကိုကဒေါ်သင်းသင်းမြိုင်ကဆိုပါတယ်အပြောပါတယ်လွတ်လပ်တယ်လေကိုစိတ်ကိုနေစီရပင်လေစိတ်ကိုကိုကိုရဲ့စိတ်ပဲမနော်ဒီကံဒီတမရတာမျိုးသူ့ပဲညမနာပဲအရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံတက်ရင်နဲ့လယုံတက်ကမိသားစုဝင်တွေလည်းတက်ဆိုင်ရာမဲယုံတွေမှာလာရောက်မဲပေးနေကြတာကိုတွေ့မြင်နေရပါတယ်ပြည်သူလူထုအပေါ်မှာမျက်မျက်တတစဉ်းစားပေးတဲ့အစိုးရမျိုးကိုမျှော်လင့်တယ်လို့လာရှုမျိုးကမဲဆန္ဒရှင်တဦးကဆိုပါတယ်ဒီလူလူလူပါမှာညံ့တတနဲ့စဉ်းစားတဲ့သူတွေပေါ့ပို့ပြီးတော့ကြိုတင်တာပေါ့လာရှုံမြို့မှာနိုင်ငံရေးပါတီဆက်ပါတီကနေကိုစလဲလောင်း34ဦးဝင်ရောက်ရှင်ပြိုင်ကြတာဖြစ်ပါတယ်။လာရှုံမြို့မှာကျွရအုပ်စု89အုပ်စုရှိတဲ့ထဲငါးအုပ်စုမှာရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိပါဘူး။တက်ကြီးရွယ်ဦးနဲ့တက်မတော်သားအပါအဝင်ကျူတင်ဆန္ဒမဲပေးပြီးသူ4,000ကျော်ရှိပါတယ်ရှင်။